ကိုယ့်ရဲ့ဘေးမှာရန်ဝင် intelligent ဖြစ်တဲ့လုံဖို့ကင်မတရားတငယ်ချင်းတရားရလိုက်တယ်လို့အကျိုးရှိပြီးတော့အရန်သုံးဝင်တဲ့ရေလင်မိုက်ရေလဲကျမ်းနဲ့ Chat GPT ကုတလောမှာရန်ကိုရေပန်းစားနေတဲ့ Open AI Chat GPT ကိုအသုံးပြုပြီးပြီလားဟုတ်ကဲ့ဒီဗီဒီယိုမှာတော့ Chat GPT ရဲ့အကြောင်းနဲ့ Chat GPT ရဲ့အသုံးပြုပုံကိုမျှဝေပေးသွားမှာဖြစ်ပါတယ် AI နည်းပညာကိုကျွန်တော်တို့တွေလွန်ခဲ့တဲ့5နှစ်6နှစ်လောက်ကနေစပြီးတော့ social media platform တွေမှာ chatbot အနေနဲ့အစပြုပြီးအသုံးပြုခဲ့ရတယ်။အခုဆိုရင် Chat GPT တို့လိုအဆင့်မြင့်ဉာဏ်ရည်တူ Chat AI တွေရောက်ရှိလာခဲ့ပြီဖြစ်ပါတယ်။အခုဆိုရင် Chat GPT ကသုံးဆွဲသူပေါင်းတသန်း5ရက်အတွင်းယူနိုင်ခဲ့တာပဲဖြစ်ပါတယ်။ဒီပမာဏက Facebook, Netflix, Instagram တို့မှာတင်ထားတဲ့ record တွေထက်ပိုပြီးတော့ကျန်းပါတယ်။ChatGPT ကိုတော့ Open AI ကပိုင်ပါတယ်။ Open AI ကိုတော့2015ခုနှစ်မှာ Elon Musk နဲ့ Sam Altman အပါအဝင်လူခုနှစ်ယောက်နဲ့စတင်တည်ထောင်ခဲ့တာပဲဖြစ်ပါတယ်။ Essentially the when I was a kid I was wondering kind of what's the meaning of life? Like why are we here? What's it all about? But I genuinely felt somewhat confused about why ChatGPT did ChatGPT က content တွေကိုအလွယ်တကူရေးပေးနိုင်ပါတယ်ဒါတွေအပြင်ကျောင်းစာတွေ assignment တွေပါရေးပေးနိုင်တာဖြစ်ပါတယ်ပြီးရင်တော့ marketing သမားတွေအတွက် content marketing plan တွေ programmer တွေအတွက် programming ဘိုင်းတွေနောက်ပြီးရင်တော့အရန်ကိုကျမ်းတာကတော့ကျွန်တော်တို့တခြင်း library တွေပါရေးပေးနိုင်တာပဲဖြစ်ပါတယ် ChatGPT ကထုတ်ပေးလိုက်တဲ့ data တွေအရဆိုလို့ရှိရင် 90% လောက်မှန်ပါတယ် powerful လည်းဖြစ်တယ်တကယ်လည်းမိုက်ပါတယ်တကယ်မိုက်လို့ဒီလောက်ထိနာမည်ကြီးပြီးတော့ရေးပန်းစားလာတာပဲဖြစ်ပါတယ်အဲ့တော့ ChatGPT ရဲ့အကြောင်းကိုပြောပြပြီဆိုတော့ ChatGPT ရဲ့အသုံးပြုပုံကိုလည်းလေ့လာကြည့်လိုက်အောင် ChatGPT ကိုစတင်အသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ browser မှာ chat.openai.com ဆိုပြီးတော့ရိုက်လိုက်ပါမယ်နောက်တနည်းနည်းနဲ့ ChatGPT Open AI လို့ရိုက်လိုက်တယ်ဆိုလို့ရှင်လဲတော့ရပါတယ်။ဒီမှာကျွန်တော်နောက်ထပ် tab တစ်ခုခေါ်လိုက်မယ်။ ChatGPT ဒါဆိုရင်ဒီမှာ openai.com ဆိုတဲ့ site လေးတစ်ခုတွေ့ရနော်။ဒီ site လေးတွေဝင်ရမှာဖြစ်ပါတယ်။ဒါကျွန်တော်ကဒီမှာ login ဝင်မိသားဖြစ်နေတယ်နော်။ဒီဘက်မှာတစ်ချက်ပြပေးမယ်။ကျွန်တော်တို့အဲ့ site ထဲကိုဝင်လိုက်တဲ့အခါမှာပထမဆုံးအနေနဲ့ကျွန်တော်တို့လောက်ရမှာကဒီ ChatGPT တွေကိုကျွန်တော်တို့ sign up လုပ်ပေးရမှာဖြစ်ပါတယ်เนาะကျွန်တော်တို့ account မရှိသေးတဲ့အတွက် account လုပ်တဲ့သဘောမျိုးဖြစ်ပါတယ်တခါလေကျရင်ကျွန်တော်တို့က ChatGPT Open AI လို့ရိုက်ရှာလိုက်ပြီးဝင်လိုက်လို့ရှိရင်ဒီလိုမျိုး sign up login ပုံစံမျိုးလေးနဲ့မတွေ့ရဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ VPN ခန်းသုံးပေးပါเนาะ VPN ကိုခန်းသုံးပေးဖို့လိုတယ်များသောအားဖြင့်ဒီ person နဲ့ web 3နဲ့ premium VPN နေနဲ့ပဲအဆင်ပြေเนาะအရင်တော့3000ကျားတော့ကျွန်တော်တို့သူရဲ့ capacity အသုံးပြုတဲ့လူတွေများတာဖြစ်တဲ့အတွက်တခါလေကျရင်ဝင်မရတာရှိတယ်အခါကျရင် refresh ပြန်လုပ်ရင်လို့ refresh ပြန်လုပ်လို့မရလို့ရှိရင်တော့ VPN ခန်းပြီးသုံးပါเนาะကျွန်တော်ကတော့ဒီမှာ expert VPN ကိုဝယ်ပြီးသုံးတာဖြစ်တဲ့အတွက် expert VPN ရဲ့မြန်မာ location ရဲ့ကိုထားပြီးတော့ဒီမှာ ChatGPT တွေကိုဝင်လိုက်တာဖြစ်ပါတယ်ဝင်လိုက်တဲ့ခါမှဒီလိုမျိုး login sign up ဆိုပြီးပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့ကအရင်ဆုံးအနေနဲ့ ChatGPT ကိုအသုံးပြုမယ်ဆိုလို့ရှိရင် Open AI account လောက်ရမယ်เนาะအဲ့တော့ sign up ထဲကိုဝင်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီ Open AI account လုံးမဲ့ email address တစ်ခုရှိရပါမယ်ဒီ email address တစ်ခုကိုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်ကိုယ့်ရဲ့ email address ရိုက်ထည့်ပြီးဆိုလို့ရှိရင်ဒီမှာ continue ကိုဆက်နေရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ထားခြင်းနဲ့ password တစ်ခုခုကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်เนาะဒီ password ကတော့နောက်တစ်ခါပြန်သုံးမယ်ဆိုလို့ရှင်เนาะမှတ်မိထားဖို့လိုအပ်တယ်ကျွန်တော်ကတော့ password လေးတစ်ခုကိုရိုက်ထည့်လိုက်မယ်ပြီးရင်တော့ continue ကိုဆက်နေပါမယ်ကျွန်တော်တို့ရဲ့ email address လည်းရိုက်ထည့်ပေးပြီ password လည်းကျွန်တော်ပေးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ gmail ထဲမှာ verify လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုနလုပ်ခဲ့တဲ့ဒီ open ai account ဖောက်ခဲ့တဲ့ email address တွေကိုသွားရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာဒီ gmail လေးနဲ့ဖောက်ခဲ့တာဖြစ်တဲ့အတွက်ဒီ gmail လေးတွေကိုသွားပြီးတော့ verify လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့မှ open gmail ဆိုပြီးတော့သွားလို့လည်းရသလိုကျွန်တော်တို့ရဲ့ gmail တွေကနေသွားပြီးတော့လည်း verify လုပ်လို့ရပါတယ်ကျွန်တော်ရဲ့ Gmail ကိုရောက်သွားတဲ့အခါမှာဒီမှာဆိုရင် Open AI ကပို့ထားတဲ့ verify email လေးကိုတွေ့ရမှာဖြစ်ပါတယ်ဒီ email လေးကိုနှိပ်လိုက်မယ်ပြီးရင်တော့ verify email address ကိုထပ်နှိပ်ရမှာဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့ဒီ Open AI account ရဲ့နာမည်ကိုပေးပြရမှာဖြစ်ပါတယ်
first name ပေးမယ် last name ပေးမယ်ပြီးရင် continue ကိုလိုက်ပါမယ်နောက်ကျွန်တော်တို့အသုံးပြုတဲ့ phone number လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးရင်စံကုတ်ကိုနေရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ခုနထည့်လိုက်တဲ့ phone number လေးတွေကို open ai ကနေပြီးတော့ကုတ်နံပါတ်လေး message ပို့ပေးမှာဖြစ်ပါတယ်ဒီ message ပို့ပေးတဲ့ကုတ်နံပါတ်လေးကိုဒီမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဖုန်းနံပါတ် open ai ကပို့လာတယ်ဒီကုတ်နံပါတ်လေးကိုသွားကြည့်ပါမယ်ပြီးရင်တော့ i နံပါတ်လေးကိုဒီမှာရိုက်ထည့်လိုက်ပါရိုက်ထည့်ပြီးရင်တော့သူကသူ automatic ဒီထဲကိုဝင်သွားမှာဖြစ်ပါတယ်ဒီလိုပုံစံလေးမြင်ရပြီဆိုလို့ရှိရင်တော့ chat gpt ထဲကိုရောက်သွားပြီဖြစ်ပါတယ်ဒါဆိုရင်တော့စပြီးတော့အသုံးပြုလို့ရပါတယ်ဒီဘက်မှာဆိုလို့ရှင်ဒီမှာသူ့ရဲ့ပေးထားတဲ့ဒီမှာ feature လေးရှိတယ်ကျွန်တော်တို့လုပ်လို့ရတာဒီမှာဆိုလို့ရှင် dab move ပေါ့နော် dab move နေနဲ့တုံးနေတယ်ဆိုလို့ရှင်လေဒီမှာ dab move ပြောင်းပြီးတော့တုံးလို့ရတယ်နော်ဒါဆိုလို့ရှင်နည်းနည်းလေးမောင်မောင်လေးဖြစ်သွားတယ်စာတွေကတော့အဖြူရောင်ဆိုတဲ့အတွက်လင်းသွားတယ်ပေါ့ဒီမှာဆိုရင် chat gpt ကိုအခုမှစပြီးတော့အသုံးပြုသူတွေအတွက်ဆိုလို့ရှင်သူကစဖွင့်ဝင်နေမှာဆိုလို့ရှင် introduction ဒီစာလေးတွေပေါ်လာဖြစ်နေနော်ဒါလေးတွေကို next လုပ်ပြီးတော့နှိပ်ပေးဖို့လိုတယ်အဲဒီ introduction လေးတွေကဘာပြောလဲဆိုလို့ရှင်ဒီ chat gpt ကိုသူတို့ဘာကြောင့်လုပ်ရတာလဲဘလို့ရည်ရွယ်ချက်တွေကြောင့်ဒီ chat gpt ကိုလုပ်ရတာပေါ့နော်ပြီးလို့ရှင် chat gpt ကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ရဲ့ data အချက်အလက်တွေကိုသူတို့ဘလို့ကောက်ခံလဲဆိုတာဒါလေးတွေပြောပြပေးတာဖြစ်ပါတယ်နော်နောက်တစ်ခုအရေးကြီးတာကကျွန်တော်တို့ chat gpt ကိုအသုံးပြုတဲ့အခါမှာကျွန်တော်တို့ရဲ့ sensitive data တွေကိုဒီထဲမှာမထည့်ဖို့မ share ဖို့ရေးကြည့်ပါရယ်ဒီ sensitive data တွေကဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ bank account တွေ personal data တွေပေါ့နော်ဒါတွေကိုဒီထဲမှာမထည့်တာတော့အကောင်းဆုံးပါပြီးရင်တော့သူတို့စီကို feedback တွေဘာတွေပို့လို့ရတယ်ဒီအကြောင်းလေးတွေကိုဒီမှာ introduction နေနဲ့တို့ပြပေးမှာဖြစ်ပါတယ်နော်ဒါကကျွန်တော်ကအရင်ကတုံမှုကြီးစားဖြစ်တဲ့အတွက်ဒီစာလေးတွေကတက်မလာတော့ဘူးအဲ့လိုတက်လာခဲ့လို့ရှိရင် next snake ပြီးတော့ကြိုလိုက်လို့ရတယ်နော်အဲ့တော့ကျွန်တော်တို့ကပထမဆုံးအသုံးပြုမယ်ဆိုလို့ရှိရင်ဒီမှာ chat box လေးရှိတယ်နော်ဒီမှာကျွန်တော်တို့လိုချင်တဲ့အချက်အလက်တွေ data တွေကိုဒီမှာရိုက်ထည့်ပြီးတော့သူ့ဆီကနေအဖြေတွေတောင်းလို့ရတယ်နောက်ကျွန်တော်တို့ကအစေးရေးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာအစေးရေးချင်တာလဲဘာအကြောင်းအရာရေးချင်တာလဲဆိုတော့ဒီမှာရိုက်ထည့်လိုက်လို့ရှိရင်သူကရေးပေးသွားမှာဖြစ်ပါတယ်အဲ့တော့ဥပမာအနေနဲ့ကျွန်တော်ကဒီမှာစင်ကာပူကို trip သွားတဲ့အကြောင်းကိုအစေးရေးခိုင်းမှာဖြစ်ပါတယ်အဲ့တော့ဒီ chat box လေးမှာကျွန်တော်လိုချင်တဲ့ data လေးကိုရိုက်ထည့်လိုက်ပါမယ်ပြန်တော့ under ခေါ်လိုက်ပါဒါဆိုရင်ကျွန်တော်တို့ရေးခိုင်းတဲ့ဒီမှာစင်ကာပူကိုထွက်သွားတဲ့အကြောင်းကိုသူအစေးအနေနဲ့ရေးပေးသွားဖြစ်ပါတကယ်လို့ကိုကစလုံး350ဖြစ်ရင်350စလုံး500အတိအကျလိုချင်တယ်ဆိုလို့ရှင်လေဒီနောက်မှာကိုလိုချင်တဲ့စလုံးအရေးအတွက်ကိုအတိအကျရိုက်ထည့်ပြီးတော့ရေးခိုင်းလို့ရပါတယ်နော်ဒါဆိုလို့ရှင်သူကိုရေးခိုင်းတဲ့အတိုင်းစလုံးအရေးအတွက်တိုင်းရေးပေးမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်တို့ကစလုံးအရေးအတွက်ဘလောက်လို့မပြောလိုက်တာဖြစ်တဲ့အတွက်သူ့မှာရှိတဲ့ data တွေအကုန်ကိုဒီမှာရေးပြီးသွားမှာဖြစ်ပါတယ်ဒီမှာဆိုလို့ရှင်သူရေးပြီးသွားပြီနော်ဒီမှာဆိုလို့ရှင်သူပေးလိုက်တဲ့အချက်လက်တွေကဒီမှာစင်ကာပူရဲ့တန်ရှင်းတဲ့လမ်းတွေအကြောင်းရယ် impressive ဖြစ်တဲ့ architecture တွေအကြောင်းရယ်နောက်စင်ကာပူရဲ့လေဆရာတွေဖြစ်တဲ့ Marina Bay Sand တို့ Garden Vine တွေအကြောင်းတွေကိုဒီမှာသူထည့်ရေးထားတယ်ပြီးရင်တော့စင်ကာပူမှာရှိတဲ့အစားအသောက်တွေအကြောင်းကိုလည်းသူရေးထားတယ်နောက်ဆုံးမှာတော့ဒီစင်ကာပူရဲ့တန်ရှင်းမှုရဲ့ဒီဆေးဖြစ်တဲ့အကြောင်းကိုသူဒီမှာအစေးလေးတစ်ပုဒ်အနေနဲ့ရေးပြသွားတာဖြစ်တယ်နော်တကယ်လို့ကိုကဒီမှာ A trip to Singapore ကိုစလုံးရေ350အနေနဲ့ရေးချင်တယ်ဆိုလို့ရှင်လေဒီမှာစလုံးရေ350ဒီမှာရိုက်ထည့်ပေးပါဒါဆိုရင်စလုံးရေ350တာရှိတဲ့အစေးတစ်ပုဒ်ကိုသူရေးပေးသွားဖြစ်တယ်။နောက်ပရိုဂရမ်မာတွေအတွက်ဆိုလို့ရှင်လေဒီမှာကုတ်တွေရေးခိုင်းလို့ရတယ်နော်PHPM, HTML ပြီးရင်တော့ under ခေါ်လိုက်ပါ
ဒါဆိုလို့ရှိရင်ဒီမှာ AI ကကျွန်တော်တို့ကုတ်ရေးပေးသွားပြင်တယ်เนาะဒီကုတ်တွေကကျွန်တော်တို့ဟန်တက်ပါစံမှန်ခြင်းမှလည်းမှန်မယ်เนาะအဲ့တော့ကိုကဒီကနေပြီးတော့အချက်လက်တွေယူပြီးတော့ပြန်ပြီးတော့ edit လုပ်ရင်เนาะကိုရဲ့အချိန်လည်းကုန်တက်တာမယ်ပြီးတော့ information data collection လုပ်ရတာလည်းအချိန်ကုန်တက်တာပြီးတော့အရန်ကိုအဆင်ပြေစေမှဖြစ်ပါတယ်နောက်ကျွန်တော် ChatGPT ကိုဒီတချင်းလေးတစ်ပုတ်ရေးခိုင်းမယ်ပေါ့နော်အဲဒါတော့ကျွန်တော်တို့ရေးခိုင်းနေတဲ့ data အချက်လက်လေးဒီမှာရိုက်ထည့်ပေးမှာဖြစ်တယ်နော်ရိုက်ထည့်လို့ရှင်ကျွန်တော်ကြာမှာဖြစ်တဲ့အတွက်ဒီမှာ note ထဲမှာကျွန်တော်ရေးထားတယ်အားလေးကိုဒီမှာ copy ယူလိုက်မယ်ဒီမှာကျွန်တော်ရေးခိုင်းစေချင်တဲ့အကြောင်းလေးပေါ့နော်ဒီအားလေးကိုရင်အားရေးထားတဲ့အားလေးကိုကျွန်တော် copy paste လုပ်ပြီးတော့ enter ခေါ်လိုက်မယ်ဒါဆိုလို့ရှင်ကျွန်တော်တို့ထည့်ထားတဲ့အချက်လက်တိုင်းသူဒီမှာတချင်းလေးတစ်ပုတ်သူရေးပေးသွားဖြစ်တယ် chorus ပိုင်းမှာဒီမှာI want to see her smile, shiny so bright. ဒါဆိုလို့ရှိရင်ကျွန်တော်တို့ထည့်လိုက်တဲ့အချက်လက်တိုင်းသူဒီမှာတချင်းလေးတစ်ပုတ်ရေးပေးသွားဖြစ်တယ်နော်ကိုရေးလိုက်တဲ့ကိုထည့်လိုက်တဲ့အချက်လက်တွေကပို့ပြီးတော့တိကျရင်တိကျသလိုဒီအချက်လက် data များများရှိလေသူ့ဘက်ကပေးတယ်အချက်လက်ကလည်းပို့ပြီးတော့မှန်ကန်လေတိကျလေဖြစ်မှာဖြစ်ပါတယ်နောက်ကိုကကိုကိုကိုယုံကြည်မှုရှိခြင်းနဲ့ယုံကြည်မှုရှိခြင်းနဲ့အတွက်ကိုကဘယ်လိုစာအုပ်တွေဖတ်ရမလဲဆိုတာကိုဒီမှာ ChatGPT ကိုမေးလို့ရတယ်။အဲ့တော့ကျွန်တော်လိုချင်တဲ့အကြောင်းအရာလေးကိုဒီမှာရိုက်ထည့်လိုက်မယ်ပြန်တော့အနားခေါ်လိုက်ဒါဆိုရင်ကျွန်တော်တို့ရဲ့ယုံကြည်မှုကိုပို့ပြီးတော့တိုးတက်စေဖို့အတွက်ဖတ်ရမယ့်စာအုပ်လေးတွေကိုသူဒီမှာဖော်ပြပေးသွားဖြစ်တယ်ပြီးရင် ChatGPT မှာတခုကောင်းတာကသူတို့ပေးလိုက်တဲ့အချက်လက်တွေကိုကိုလိုချင်တာကိုပြန်ပြီးတော့ဆွဲထုတ်ပြီးတော့ပြန်ပြီးတော့ယူလို့ရအောင်เนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဖတ်တဲ့စာအုပ်တွေကိုဖော်ပြပေးသွားတယ်ဒီစာအုပ်တွေထဲမှာကျွန်တော်တို့ဖတ်ချင်တဲ့စာအုပ်တအုပ်ရဲ့ဘက်လက်စင်ကိုပြောပြပေးပါဆိုလို့ရှင်လည်းသူကပြောပြပေးလိုက်မယ်เนาะအဲ့တော့ကျွန်တော်တို့ရိုက်ထည့်လိုက်မယ် ये बहुत ऑसम ပါเนาะဒီစာအုပ်နာမည်လေးကိုကျွန်တော် copy ကူးလိုက်မယ်ပြန်ဒီမှာ paste ချလိုက်မယ်ပြန် enter ခေါ်လိုက်မယ်ဒါဆိုလို့ချင်းဒီစာအုပ်ထဲမှာအကောင်းဆုံး lesson တွေကိုသူဒီမှာ summary နဲ့ဖော်ပြပေးသွားမှာဖြစ်ပါတယ်ဒါအောင်မကိုကဒီထက်အသုံးနှုန်းတွေကကိုယ့်အတွက်ခက်တယ်ဆိုလို့ချင်းသူ့ကိုလွယ်လွယ်ကူကူနဲ့နားလည်အောင်ပြန်ပြီးတော့ရှင်းပြခိုင်းလို့ရအောင်เนาะအဲ့တော့ကျွန်တော်တို့ကဒီမှာကလေးကက9နှစ်ကလေးဖြစ်မယ်ဆိုလို့ရှိရင်9နှစ်အရွယ်ကလေးနားလည်လောက်တဲ့အတိုင်းအတာတစ်ခုရှင်းပြပေးပါလို့ကျွန်တော်ရိုက်ထည့်လိုက်မယ်ဒါဆိုလို့ရှိရင်သူရေးတဲ့အရေးသားတွေကပို့ပြီးတော့လဲ sample ဖြစ်သွားမယ်ပို့ပြီးတော့လဲနားလည်လို့တဲ့အသုံးလုံးတွေကိုသူသုံးပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ခုနလောက်စာမရှိတော့เนาะသူကဒီမှာလွယ်လွယ်ကူကူနဲ့နားလည်နိုင်အောင်သူအတူကျုံးလေးပြောပြပေးသွားဖြစ်ပါတယ်ဒီမှာတခုသတိထားမိလားကျွန်တော်တို့ဒီမှာရိုက်လိုက်တဲ့အခါမှာခုနကအချက်လက်တွေကိုကျွန်တော်ပြန်ပြီးတော့ရိုက်ထည့်ပေးစရာမလိုဘူးเนาะကျွန်တော်တို့သိချင်တာကိုဆက်ပြီးတော့ရိုက်သွားရဆိုလို့ရှိရင်အပေါ်ကအချက်လက်တွေကိုအခြေခံပြီးတော့သူဖြည့်ပေးသွားမှာဖြစ်တယ်เนาะအဲ့တော့ကိုလိုချင်တဲ့အကြောင်းအရာကိုသိဖို့အတွက်ထပ်ခါတလေလေရိုက်စရာမလိုဘူးအခြား website တွေကိုလည်းတွားပြီးတော့ကြည့်စရာမလိုဘူးဒီတဏှာထဲမှာလည်းကျွန်တော်တို့အားလုံးကိုသိရှိနိုင်မှာဖြစ်ပါတယ်နောက်ကျွန်တော်တို့သူ့ကိုဒီ CV form ဘယ်လိုရေးရမလဲဆိုတာမေ့ကြည့်အောင်
ပြီးရင် enter ခေါ်လိုက်အဲ့တော့လို့ရှင်ကျွန်တော်တို့ရဲ့ ASP.NET နဲ့ပတ်သက်တဲ့ဒီ CP ဘောင်းကိုဘယ်လိုရေးရမလဲဆိုတဲ့အပိုင်းလေးတွေကိုဒီမှာဒီမှာအချက်လေးနဲ့ဖော်ပြပေးသွားမှာဖြစ်ပါတယ်။အဲ့တော့ကိုကဒီအကြောင်းအရာကိုပြီးသွားရင်နောက်ထပ်အကြောင်းအရာတစ်ခုစပြီးတော့ပြန်သုံးနေတယ်ဆိုလို့ရှင်ဒီဘက်ဘေးမှာရှိတဲ့ Clear Competition ကိုပြန်နှိပ်လိုက်။ဒါဆိုလို့ရှင်ကျွန်တော်တို့အစပြန်ရောက်သွားတဲ့အတိုင်းရောက်ရှိသွားမှာဖြစ်ပါတယ်။နော်ဒီမှာတစ်ခုပြောစရာရှိတာကဒီမှာ limitation မှာသူအောက်မှာရေးထားတော့ limited knowledge of why and even after 2021 ਨੇ ဒါပါလဲဆိုလို့ရှင်ဒီမှာရှိတဲ့ data တွေကသူ2021အရှေ့ပိုင်းဟာတွေပဲကျွန်တော်တို့အခြေခံပြီးတော့ပြောပြပြီးသွားမှာဖြစ်ပါတယ်။2021နောက်ပိုင်းဟာတွေတော့သူသိမှာပေါ့နော်။အဲ့ဒါလေးကိုသူက limit လောက်ထားတာဖြစ်တယ်။တကယ်လို့ကိုကအခြားသော new feature တွေပါသုံးနေတယ်ဆိုလို့ရှင်နော်ဒီမှာ upgrade to plus ဆိုတာရှိတယ်နော်။ဒီထဲမှာကျွန်တော်တို့ upgrade plan အနေနဲ့ကျွန်တော်ဒေါ်လာနဲ့ဝယ်ပြီးတော့သုံးလို့ရတယ်။အဲ့တော့ဒီလောက်ဆိုလို့ရှင် ChatGPT ရဲ့အကြောင်းရယ် ChatGPT ရဲ့အသုံးပြုပုံကိုနားလည်လောက်ပြီးထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြရတယ်လို့လည်းအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်